relation ပြဿနာအများကြီးပဲ message တွေဖတ်တော့မဖတ်နိုင်ဘူး page messenger မှာဆိုအများကြီးပဲကျူးလွန်သူအများစုဟာအမျိုးသားတွေဖြစ်နေကြအမျိုးသားတွေဒီအိမ်အောင်ရှိရနဲ့ဖောက်လဲဖောက်ပြန်နဲ့အဲ commitment လောက်ထား relationship ရှိရနဲ့ဖောက်လဲဖောက်ပြန်နေနေတယ်အဲအဲ့တော့မျိုးသမီးတွေမှာစိတ်ဓာတ်ရည်ရကြတယ်အဲ့တော့ကိုကုစိတ်ဆင်းရဲခံစားနေရတာဒီပြီးကိုကအကျွေးဆက်လိုက်ရတယ်လို့ပဲမှတ်လိုက်ပါအဲ့တော့ငါ့ကိုဒီလိုပြောရလေခြင်းငါ့ကိုဒီလိုဆက်ဆံရလေခြင်းဆိုပြီးတော့ဒီပိန်းကို accept လုပ်ပါရှင်းပြဿနာအများကြီးပဲ message တွေဖတ်တော့မဖတ်နိုင်ဘူး page messenger မှာဆိုအများကြီးပဲတချို့တလေမြင်လိုက်ရတဲ့ message တွေဆိုကိုတော့မခံစားနိုင်ဘူးဆက်မဖတ်နိုင်ပါဘူးဘာဖြစ်လို့လဲမသိပါဘူးကျွန်တော်တို့မျိုးသမီးလေးတွေကအမြဲတမ်း victim ဖြစ်နေကြရတယ်เนาะဟိုကျမဒီဟို feminism လည်းမဟုတ်ပါဘူးဒါပေမဲ့ဘာဖြစ်လို့လဲမသိဘူးကျူးလွန်သူအများစုဟာအမျိုးသားတွေဖြစ်နေကြအမျိုးသားတွေဒီအိမ်အောင်ရှိရနဲ့ဖောက်လဲဖောက်ပြန်နဲ့အဲ commitment လောက်ထား relationship ရှိရနဲ့ဖောက်လဲဖောက်ပြန်နေနေတယ်အဲအဲ့တော့မျိုးသမီးတွေမှာစိတ်ဓာတ်ရည်ရကြတယ်အဲ့တော့ဘာကြောင့်လဲပေါ့ဘာကြောင့်အဲ့လိုဖြစ်တာလဲဇင်းမြစ်တွေလိုက်ရှာကြည့်ရောလဲလုံးလဲစားလဲလိုက်လက်ခံတဲ့သူရှိလို့လုံးတဲ့သူကရှိနေတယ်အဲနောက်တစ်ခုကတော့အရင်တော့ကလည်းပြောဘူးသူလို့ပေါ့နော်ကျွန်တော်တို့ဒီကိုချင်းကြားနဲ့ပတ်သက်ပြီးတော့ကိုချင်းစာစိမ်းနဲ့ပတ်သက်ပြီးတော့အားနည်းလာတာကြီးများတဲ့အတွက်ဖြစ်လာကြတော့တွေ့ရပါတယ်အဲ့တော့ကျွန်တော်တို့စိတ်မကောင်းပါဘူးတက်နိုင်သမျှတော့ဟိုကိုကဒီလိုမျိုးကြုံလာရပြီဆိုရင်ကိုနဲ့ပတ်သက်တဲ့သူတွေကိုကိုလိုမခံစားစေခြင်းအဲ့တော့ကိုမကြိုက်တဲ့အပြုမူကိုမကြိုက်တဲ့အရာကြီးကိုသူများကိုလည်းမဆက်ဆံမပြောတော့အဲ့လိုဆိုရင်ဒီတန်တရားကိုမှနေပြတ်သွားမယ်ကိုလုတ်ပေးနိုင်တာဒါပဲရှိတာဘူးစိတ်ကိုနိုင်တဲ့သူကလုံးဝဆရာကြီးပဲစိတ်ကိုနိုင်တယ်ဆိုတော့ကိုစိတ်ကိုထိန်းချုပ်နိုင်ရင်အရာအလုံးမှာကိုကောင်းကောင်း manage လုပ်သွားနိုင်တာပါကျွန်တော်တို့အမျိုးသမီးတွေရဲ့ပြဿနာဒီ relationship မှာဖြစ်စေအိမ်အဝေးမှာဖြစ်စေအဆင်မပြေတော့ဘူးဆိုရင်တခြားအရာတွေမှာကောင်းကောင်း focus လုပ်လို့မရတော့ဘူးကျွန်မဆိုလေ Tony လောက်ပဲကိုတန်းဆာရေးဆရာဖြစ်တဲ့အတွက် emotion ကိုဦးစားပေးရယ်ခံစားချက်နဲ့အလုပ်လုပ်တဲ့သူကိုစိတ်မကြည်လင်ဘူးဆိုရင်စကားလည်းမပြောနိုင်တော့စာလည်းမရေးနိုင်တော့အလုပ်မှာကောင်းကောင်းအောင်မဆိုင်တော့ဒီပြဿနာမပြေလေသေးကိုကမလုပ်နိုင်တော့အဲ့တော့ဘာဖြစ်လဲဆို impact နေတဲ့အလုပ်မှာထိခိုက်တာရှိတာဒါမကောင်းဘူးပေါ့နော်အဲ့တော့ကျွန်မကဒီပြဿနာတစ်ခုဖြစ်လာတဲ့စိတ်ဆင်းရဲကိုယ်စီရဲဖြစ်လာတဲ့ relation နဲ့ပတ်သက်ပြီးကြုံလာတဲ့ခါကျရင်ကိုယ်စိတ်ကိုကိုယ့်ရဲ့ခံစားချက်ကိုထိန်းချုပ်နိုင်မှုကခီးဆိုတာတော့တွေ့ရအဲ့တော့စိတ်ထိန်းချုပ်နိုင်မှုစူးစမ်းရနေမှာအဲ့တော့ကိုယ်နဲ့သက်ဆိုင်ရာဘာသာတရားတွေပေါ့နော်ဘာသာတရားအစုံမနာယူတာစာဖတ်တာနောက်တစ်ခုအရေးကြီးဆိုတာ meditation ပေါ့အားကျမလည်းမအောင်မြင်သေးဘူးပြောတယ်ဆိုတာဒါကညီကိုမြောက်ယူတာအားကျမလည်းမအောင်မြင်သေးဘူးနော်အဲ့တော့ meditate လုပ်ပြီးကိုယ်စိတ်ကိုခံစားချက်ကို control လုပ်နိုင်မှုကျမတို့အကြံပေးခြင်းနဲ့အခုဆိုရင်ကျမဒီနှလုံးသားလေးနာမကျန်တော့ခါဆိုရယ်စာအုပ်တစ်ထွက်ပါတယ်အဲ့စာအုပ်ကဘာအတွက်ရေးထားလဲဆိုကျမရဲ့စိတ်နှလုံးသားမနာမကျန်းဖြစ်တဲ့အခါမှာစိတ်ဆင်းရဲမှုတွေဝမ်းနည်းမှုတွေနာကျင်မှုတွေစိတ်တရားတွေခံရတဲ့အခါမှာဒါတွေကိုဘယ်လိုပြုစုကုသပြီးတော့ကျွန်မရှေ့ဆက်ခက်လဲဆိုတော့ရေးထားတာပါ။ဘာလို့လဲဆိုတော့ကျွန်မခုနဟောပြောခဲ့တယ်လို့ပဲလောကမှာစိတ်ကအရေးကြီးဆုံးပဲလေ။ကျွန်တော်တို့စိတ်နှလုံးလေးကျန်းမာနေမှာစိတ်နှလုံးလေးပျော်ရွှင်နေမှာကျွန်တော်တို့လူဖြစ်ကြိုးနဲ့မှာအရာရာအောင်မြအောင်လုပ်နိုင်မှာ။ဒါကြောင့်မလို့ကျွန်မတို့မျိုးစိတ်နှလုံးသားမနာမကျန်းဖြစ်တဲ့သူတွေအတွက်ကျွန်မရည်ရွယ်ပြီးတော့အဲ့ဆောက်ကလေးကိုထုတ်ထားပါတယ်။ကျွန်မကိုယ်တိုင်အဓိကတော့ကိုremind လောက်တာပေါ့ကို remind လောက်ပြီးရေးနေတဲ့သူများရဲ့အတွက်လည်းအကျိုးရှိမယ်ဆိုပြီးထုတ်ထားပါ။အဲ့တော့ကိုစိတ်ကို control လုပ်နိုင်မှုစူးစမ်းပါ။စာအုပ်တွေဖတ်ပါ။ဘာသာတရားကိုသက်ဆိုင်ဘာသာတရားအစုံအမတွေကိုခံယူပါ။နောက် meditation လုပ်ပါလို့တော့အကြံပေးချင်ပါတယ်။ဟုတ်ကဲ့ပါ။ဟို auto message ကိုကျွန်မအစားဆုံးလေးကြည့်လိုက်ရပါတယ်။အဲ့တော့ဒီဇလန်ရဲ့အတိအကျကိုပြောရမယ်ဆိုရင်ဒီဆရာမလေးပေါ့နော်ဒေါက်တာခမ်မန်က public မှာအင်မတန်မှလေးစားဖို့ကောင်းပြီးတော့အင်မတန်မှစောကြည့်ပဲပေါ့နော်။စောကြည့်ပဲပါ။ဒါပေမဲ့ကိုရမှာအရင်ကမိမအောင်ကမနေတာဘယ်သူမှမသိဘူး။အဲ့အလို character မျိုးကအများကြီးရှိတယ်။ဒါဒီရောက်ရမှလည်းမဟုတ်ဘူး။ဘယ်မျိုးသမီးတွေမှလည်းရှိတယ်။အကုန်လုံးမှရှိနိုင်တာပေါ့။အဲ့တော့ဘာကြောင့်ဒီလိုဟာမျိုးရင်းဖြစ်လဲပေါ့။ short of the point ပြောရမယ်ဆိုရင်တော့မကျန်းမာလို့မကျန်းမာလို့အဲမအိုမာယွန်းနဲ့နေထိုင်မှုပေါ့မာယွန်းနဲ့နေထိုင်မှုတွေကိုချင်းတရားဖောက်လွဲဖောက်ပြမှုတွေကိုသူများလူသူများကလုပ်တဲ့အတွက်အဲ့ဒါကိုလုံးလိုက်လုပ်ကြရတယ်ဒါကိုလုပ်တာဒီအဲဟိုအမှားမှလုပ်တာများတော့မှန်တယ်လို့လို့ထင်လာကြတာပေါ့နော်အဲ့တော့ဟိုအဲ့ concept ကိုတော့ကျွန်တော်ကလက်မခံပါဘူးနောက်တစ်ခုကကိုမဟုတ်တာလုပ်နေတာကိုလက်ခံတဲ့သူတွေမဖြစ်စေချင်ဘူးကျွန်တော်ကမဟုတ်တာကိုလုပ်တာလက်ခံနေသေးခံတဲ့သူရှိရင်လုပ်တဲ့သူကတော့ရှိနေအောင်ပါပဲအဲ့တော့လူမိုက်အားပေးဖြစ်နေလိမ့်မယ်သူတို့ကဟာငါတို့ဒီလိုမျိုးမမယွင်းပြုတ်မှုတာငါတို့ဒီလိုပေါက်ပပြနေထိုင်တာကို accept လုပ်တယ်အဲ့ it's okay အဆင်ပြေတယ်ဆိုတဲ့သဘောပဲဒါဆိုရင်တခြားသူတွေလည်းလုပ်မယ်ဆိုလူတကာကိုလိုက်လုပ်တယ်အဲ့တော့ကိုခံနိုင်လို့ခံတာဟုတ်ပေမဲ့ကိုအဲ့လိုခံလိုက်ချင်းဒီတခြားသူကိုအဲ့မကောင်းတဲ့အပြုတ်မှုကိုပြုတ်လို့နေသူကတင်ပေးလိုက်တာဒီလိုမျိုးမကောင်းတာငါ့ကိုလုပ်လို့ရပါတယ်တခြားသူတွေလည်းလုပ်လို့ရပါတယ်တင်ပေးလိုက်သူလို့ဖြစ်ပါတယ်အဲ့ဒါကြောင့်မလို့လူမိုက်အားပေးမလုပ်ပါနဲ့နော်အဲ့တော့မဟုတ်ဘူးမကောင်းတာမယွင်းတာလုပ်တယ်ဆိုရင်ကျွန်တော်တို့ကမကလမ်းမခံနိုင်ကြလက်သက်မခံနိုင်ကြအောင်ပြောမယ် action ယူမယ်အခုတယောက်တည်း action ယူမလားလူမှုအဖွဲ့အစည်းတခုလုံးကဒီမကောင်းတဲ့သူကိုဖယ်ချင်တာပြောဆိုတာပြစ်ပေးတာမျိုး social punishment လို့စသဖြင့်တခုခုပေါ့အဲ့လို action ယူဖို့လိုပါ action မယူရင်တော့ကျွန်တော်တို့မကောင်းမှုတွေရှိနေဦးမှာပဲအဲ့တော့မကောင်းမှုကိုရက်ကြည့်နေတာလက်ခံနေခြင်းဒီမကောင်းမှုကျွလွန်တာနဲ့အတူတူပါပဲ
အဲ့ဒါလင်းရတကလည်းကိုကလိုက်ပြောလို့မရဘူးပေါ့နော်။ဥမဆိုကကြည့်ပါလားပြောလို့လို့ရွာပြင်ရောက်တော့အဲ့လိုဖြစ်နေတာပေါ့နော်။အဲ့တော့ကိုသူများကိုကကိုစီးတဲ့ဖောင်တွေကနေဘယ်လောက်ထိသူ့ကိုကူညီပေးလို့ရအောင်လဲပေါ့။နောက်တစ်ခုကကိုကကူညီရင်ပေမဲ့တစ်ဖက်ကလက်ခံခြင်းမှလည်းဖြစ်သေးရပါတော့အဲ့တော့တစ်ဖက်ကကိုယ့်ရဲ့အကူအညီကိုယ့်ရဲ့အကြံဉာဏ်ကိုလိုလားလားဆိုလည်းတစ်ချက်ကြည့်ပါလိုလားတဲ့သူပေးရတာကပေးပြော်ပါတယ်အဲ့လိုမဟုတ်ပဲねပေါ့နော်ကိုကတစ်ဖက်တည်းကူညီပေးပြီးတော့တစ်ဖက်ကမလိုချင်တာမျိုးဆိုရင်ဒါဘာမှ effective မဖြစ်ပါဘူးအဲ့တော့ကိုကကူညီမယ်ဆိုရင်တော့ကိုကူညီတဲ့အခြေအနေချင်းကကြည့်ပြီးတော့မှပြောတာဆိုတာကူညီတာမျိုးလုပ်ဖို့တော့လိုမယ်ထင်တယ်စိတ်နောက်ရဲ့relationship နဲ့ပတ်သက်ပြီးတော့စိတ်ခံစားနေရတဲ့သူတွေဘာပြောချင်လဲဆိုဒီစိတ်ဆင်းရဲခြင်းကတော့အကြာကြီးမဖြစ်ပါဘူး။ဟိုကိုကလူတွေကဘလောက်ပဲစိတ်တန်ရာပေးပါစေ။ကိုကသူများကိုစိတ်တန်ရာပေးခဲ့တာမျိုးမဖြစ်ဖို့အရေးကြီးပါတယ်။အဲ့တော့ကိုအခုစိတ်ဆင်းရဲခံစားနေရတာဒီပြီးကိုကအကျွေးဆက်လိုက်ရတယ်လို့ပဲမှတ်လိုက်ပါ။အဲ့တော့ငါ့ကိုဒီလိုပြောရက်လေခြင်းငါ့ကိုဒီလိုဆက်ဆံရက်လေခြင်းဆိုပြီးတော့ဒီပိန်းကို accept လုပ်ပါ။ accept လုပ်လက်ခံပြီးရင်ကျမတို့ကအာနာကျင်ကိုလူတိုင်းကဘယ်သူမှဆိုထိခိုက်အောင်လုပ်မှာပဲလူဖြစ်လာပြီဟေ့ဆိုရင်တယောက်မျိုးတယောက်ကထိခိုက်အောင်လုပ်မယ်ဘဝဆိုတာဒီသဘောတရားပဲဒါပေမဲ့အဲ့ပုံမှာကို control လုပ်လို့မရဘူးကိုစိတ်လေးနှလုံးသားဒဏ်ရာရသွားပြီဆိုရင်အဲ့ဒါကိုပြန်ကျမ်းမအောင်လုပ်မလားဒီဒဏ်ရာကြီးနဲ့ဆက်နေမလားဆိုတော့ကိုယ့်ရဲ့ရွေးချယ်မှုဖြစ်ပါတယ်ဟိုကျမကတခါပြောဖို့လို့ပဲ pain is inevitable suffering is optional နာကျင်မှုဆိုတာရှောင်လွှဲလို့မရဘူးလူတိုင်းမလဲမသိကြုံရမှာဒါပေမဲ့ဆက်ပြီးခံစားမလားမခံစားရမလားဆိုတော့ကိုကရွေးချယ်မှာအဲ့တော့ကိုကကိုနာကျင်တာခံစားပြီးပြီဆိုရင်ဒါ heal လုပ်ဖို့တည်းရွေးချယ်ပါဘလို့ဟီးလုံမလဲကိုစိတ်ကိုပြန်ပြီးတော့ကျမ်းမာအောင်ဘလို့နေထိုင်မလဲဆိုတာလေးတွေကိုစူးစမ်းစေခြင်း ਨੇ နောက်တစ်ခုကကြတော့ဘယ်သူတွေဘလောက်ပဲတရားပြက်ပြက်ကိုမပြက်ဖို့ကိုကဒီပိန်းကိုကိုကြုံပြီးပြီဟုတ်ကိုကြုံပြီးပြီဆိုရင်ကိုကြောင့်သူများတခြားသူတွေထပ်မခံစားရအောင်ကိုချင်းစာတရားလေးနဲ့ဆက်နေသွားမှန်းဆိုရင်ကျမတို့လိုစိတ်တန်ရာတွေနာကျင်မှုတွေနဲ့ခံစားရတဲ့တွေနဲ့ဝါမယ်လို့ထင်ပါတယ်ဟုတ်ကဲ့ကျေးဇူးပါရှင့်